အသေးဆောင်တယောက်ကတော့ခွဲအလုပ်တခုလိုပဲရှိရမယ်ပေါ့နော်ဆိုတော့ဘလို့ရောင်းမယ်ဝင်ဝင်ဘလို့ရတာမျိုးပဲလာလာပေါ့နော်ကိုကလက်ခံနိုင်ရမယ်သူတချင်းကိုနားထောင်ပြီးတော့အဲဆွဲပြတယ်အဲ့ဒီကတချင်းကသူကဟိုဟာတချင်းနာမည်ကတော့လောလောဆယ်မှာမပေးရသေးဘူးကျွန်တော်တို့ကဟိုအားရရက်ကလေးနဲ့သူလည်းဟိုပေါ့နော်ရန်ကုန်ပြန်ရောက်တယ်ဆိုတော့နေပွဲတွေများတော့ရန်ကုန်ပြန်ရောက်တဲ့အချိန်မှာကျွန်တော်အားချင်းကျတော့စီစဉ်ရတာဆိုတော့တချင်းကအကချမ်းနဲ့ပဲကျွန်တော်ရိုက်ဖြစ်သွားတာပေါ့နော်ဆိုတော့တချင်းကတော့သူအချောလာမစိုးရသေးပါဘူးဆိုတော့တချင်းတိုက်တဲ့တော့မပေးရသေးပါဘူးဆိုတော့ကတချင်းလေးကိုနားထောင်ပြီးတော့အဲ့ဒီပစ္စည်းကလည်းဖြစ်လာတာပေါ့ဆိုတော့ဘာကြောင့်လဲဆိုတော့တချင်းနားထောင်မှာပဲတည်မိတာရောင်းဖို့အတွက်လောက်ထိတော့ရေးရတာမရှိပါဘူးပြဝဲထုတ်ထောက်တဲ့ဒီလည်းပါမရှိပါဘူးကြီးလာတော့အိမ်မရှိတာ3-4ခါလောက်ပဲရှိမှာကျွန်တော်ကဟိုပါတို့ပြောရမလဲဒါကတော့အရင်တုန်းကလည်းအနုပညာရှင်ကြီးတွေပြောလဲပြောတာရှိရစကလုံးတစ်ခုပါပဲသူကတေးဥဆောင်တယောက်ကတော့ခွဲအလုပ်တစ်ခုလိုပဲရှိရမယ်ပေါ့နော်ဆိုတော့ဘလို့ရောင်းမယ်ဝင်ဝင်ဘလို့ရတာမျိုးပဲလာလာပေါ့နော်ကိုကလက်ခံနိုင်ရမယ်အဲလက်ခံနိုင်တဲ့ဟာအပြင်ကိုကိုစီကိုရောက်တဲ့ဟာကိုပရိသတ်စီကိုပေါ့နော်ဟိုပေါ်ပြနိုင်ရတဲ့ပေါ်ပြနိုင်ရမယ်ပေါ့နော်ဥပမာပြန်ကျွန်တော်တို့ကတေးဥဆောင်လုပ်တဲ့အချိန်မှာခါကြခံစားမှုကိုကျွန်တော်တို့တစ်ခါတည်းတွင်းရတယ်တွင်းတဲ့ဟာကိုကျွန်တော်တို့ကရောက်သွားပြီဆိုတာနဲ့အဲ့ရောက်နေတဲ့ဟာကိုပရိသတ်မြင်အောင်ထုတ်ပြရတယ်ဆိုတော့အာကျွန်တော်တို့ကတော့ဒီ character တွေပေါ်မှာပဲအမြဲတမ်းလုပ်နေရဆိုတော့ဒါကတော့အတွေ့အကြုံနဲ့လည်းပါမယ်ပေါ့နော်ဒီလိုမျိုးတော့ထင်ပြပါတယ်